ထားမယ်ဆိုလို့ရှိရင်ခန္ဓာကိုယ်လေးကြီးဒီနဲ့ဒေဒသမသည်ဟိုဘက်မရောက်ပါဘူးလားရောက်ပါပါခန္ဓာကိုယ်လေးကြောင့်လေဟိုဘက်ရောက်တယ်လေရုံးသမားကြောင့်လေလေလော်လေခတ်သမားကြောင့်လေရောက်တယ်လို့မဆုံးနိုင်ဘူးလားအဲ့ဒါတွေစဉ်းစားလိုက်တော့မှအော်နိဗ္ဗာန်ရောက်ကြောင်းဟာဘယ်မှနေပါလိမ့်မလို့ဆိုတော့ရောက်ကြောင်းလို့ဆိုသဖြင့်အော်ခန္ဓာရောက်ဖို့နိုင်တဲ့ဆိုင်းရတ္တိတွေရှိတယ်ဟိုဘက်တော့ဂုံးပေါ်ရောက်အောင်တော့သူမပါဘူးပေါ့ဗျာနိဗ္ဗာန်တည်းဆိုဟိုမှာပဲကန်းရောက်အောင်တော့သူမပါဘူးအောင်တော့သူ့ကိုခိုင်းစီပြီးပို့ကြမယ်ဆိုလို့ရှိရင်ခိုင်းစီပြီးလုပ်ကြမယ်ဆိုလို့ရှိရင်မရမရှိပါဘူးလို့ဆုံးဖြတ်ချက်ချအဲ့ဒါကိုရုပ်ကိုလေသဖွယ်ဉာဏ်ကိုလေရုသမသဖွယ်ထားပြီးဒီကရာကူးကြမယ်ဆိုလို့ရှိရင်မရောက်ဘူးရောက်ပါဘူးဒါဖြင့်ဒီကဏ္ဍကိုကြီးဒီကရာလို့ရှိရင်နိဗ္ဗာန်ရောက်ကြောင်းမျိုးပဲလို့အေးဒါကြောင့်နိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်မှာရှင်သာရိပုတ္တရာကဟောလိုက်ဟိုနိဗ္ဗာန်ရောက်ခြင်းတဲ့ဓမ္မတွေဘယ်လိုများနှလုံးသွင်းမိဒီကရဘယ်လိုရောက်အောင်မှာတော့လို့မေးလို့ရှိရင်ဖြင့်ဒီခန္ဓာကိုယ်ကြီးမှာခொနဲ့ကလေရဲ့နေရသမားရဲ့နှစ်ယောက်ရှိတယ်လို့ခန္ဓာကိုယ်ကြီးထဲမှာလည်းဓမ္မတို့ယုံနဲ့နံပဲရှိတယ်ဆိုတော့မှတ်မိကြမှာပေါ့ဗာရှိပါလိမ့်မယ်ယုံနဲ့နံပဲရှိတယ်ဆိုတော့ဓမ္မတွေမှာစားကြံသွားကြံလာကြံပြောကြံဆိုကြံဆိုတာတွေကနံပေါ့ဗျာသွားကျင်တိုင်းသွားကျင်လို့သွားခိုင်းလို့သွားရတဲ့အထယ်ကြီးကရုပ်ပေါ့ဗျာသွားကျင်တဲ့သဘောလေးကနံတရားစားပြီးဟိုဝတ်ဒီကဝါရတဲ့အထယ်ကြီးကရုပ်တရားပေါ့ဗျာပြောကျင်တာလေးကနံအပန်းကရုပ်ဒါတွေကထင်ရှားရှိပြီးဒီကရနေတော့ဩဒီနံရုပ်နှစ်ပါးတော့ရှိပါလားဆိုတော့ဒကာဓမ္မတွေကသိထားမှာပေါ့ဒီလည်းသိပြီးသားတွေပါပဲနော်ပါရှိကြအဲ့ဒီနာယုနှစ်ပါးတဲ့ပါဘုန်းကြီးကဓမ္မသေသနာဖျောက်ပွင့်ပေးလိုက်တာကဘာပါလိမ့်မလို့ဆိုအဲ့ဒီနာယုနှစ်ပါးတဲ့မှာကွာပညာရှိတယောက်ကသွမ်းပါတော့လို့သတိပေးလိုက်မှန်ပါပါဆရာဒီနာယုနှစ်ပါးတဲ့မှာပညာရှိတယောက်သွမ်းလိုက်ပါဦးနော်မှန်ပါပါနိုင်ယုံနှစ်ပါးတည်းမှာပညာရှိတယောက်တွန်းလိုက်ပါဆိုတော့ပညာရှိဆိုတဲ့ကနာမ်သဘောကိုကဲခတ်တယ်ရုပ်သဘောကိုကဲခတ်တယ်အဲ့ဒါပညာရှိတယောက်တွန်းလိုက်ပါနိုင်ယုံနှစ်ပါးတည်းဘာတွေတွန်းလိုက်ရပညာစေသိစ်ဆိုတဲ့ပညာနာမ်ကိုဒကာဓမ္မတွေကတွန်းပေးလိုက်သမ်းပါဒါဖြင့်ဒကာဓမ္မတွေခန္ဓာကိုယ်မှာရှိရင်းဆွဲကနာမ်ရဲ့ရုပ်ပေါ့ဗျာဒီတဲ့ဘယောပွင့်လာလို့ဒီလူတယောက်တော့ထဲ့ပါအောင်ကွာဗျာဘုန်းကြီးရယ်ဒီလူတယောက်တော့ပြန်ဆုံးဖြတ်ချက်ချမယ်လူတယောက်တော့ထည့်ပေးပါအောင်กว่าဆိုလို့ဒကာဓမ္မတွေကလည်းပညာစေသိက်ကလေးထည့်ပေးလိုက်ပညာဉာဏ်ကလေးထည့်ပေးလိုက်နော်အဲ့တော့3ယောက်ပြည့်မတော်ဘူးဟုတ်ပြီ3ယောက်ပြည့်တာကို2ယောက်ကိုတော့တယောက်ကကဲခတ်ပါ2ယောက်ကို2ယောက်ကကဲခတ်2ယောက်ဆိုတာကယုံနေတာ2ယောက်ဆိုတာကညာအဲ့ဒီ2ယောက်ကို2ယောက်ကကဲခတ်ပါသဘုပ္ပတနာအလုပ်လို့မှတ်ပါယုံနံတစ်ခုကိုပညာတစ်ခုကကဲခတ်တာဘာခေါ်ကြ?ယုံနံတစ်ခုကိုပညာတစ်ခုကကဲခတ်တာ။ဝိပဿနာလို့ယုံနံတစ်ခုကိုပညာတစ်ခုကကဲခတ်တာဘယ်လိုဆိုကြပါ?ဝိပဿနာ။အော်ဝိပဿနာလို့ဆိုတဲ့ဥစ္စာသူများပြောရှင်းလိုက်တာ။ဘုရားဘုန်းကြီးကရှင်သာရိပုတ္တရာဟောတဲ့နေယူပြီးပြောလိုက်တော့လေ။ဝိပဿနာလို့ဆိုတာယုံနံတစ်ခုကိုပညာတစ်ခုကအကဲခတ်လိုက်ရင်ပြီးတာပဲရှင်းကြပါဦးဘယ်လိုကဲခတ်ကြလဲယုတ်ပါဘူးကဲခတ်ရအဲ့ဒါသေးသေးတောင်မမေ့ကြပါနဲ့ဒကာဓမ္မတို့ရှိတာကဘာအောင်ခင်ရတော့ယုတ်ပါဘူးယုံနံတစ်ခုရှိတော့ဖျားပွန့်လာတဲ့အခါသူပေးတဲ့ဒါလေးတယောက်ထည့်ပါဆိုတော့ကဘာပါလိမ့်ရှင်းကြပါဦးအဲယုံနံတစ်ခုကလည်းကျွတ်တော့ကံကပေးထားလို့ရထားပါပြီပညာကတော့ရသခင်ကိုယ်မြတ်ကြီးတော်ကောင်ကလျာဏမိတ်တဆိုတဲ့သူတော်ကောင်ကတော်ကောင်သိမှရ။အဲဖြင့်ယုံနာတစ်ခုကိုပညာတစ်ခုနဲ့အကဲခတ်ပါ။ဘယ်လိုဆိုကြပါ့။ယုံနာတစ်ခုကိုပညာတစ်ခုနဲ့အကဲခတ်ပါ။ဒါပါအလုပ်ခေါ်ကြမယ်။ဝိပဿနာ။ဩော်ဝိပဿနာအလုပ်ရှားရှင်းနေရှည်တာပဲတရားဓမ္မတို့။ရှားတူတူနဲ့ပြောလိုက်တော့လေဒါပဲရှိပါလေ။မှန်ပါပါယုံနံတစ်ခုကိုပညာတစ်ခုနဲ့အကဲခတ်ပါဆိုတော့ခင်ဗျားတို့ဘယ်မှနေနေယုံနံခွဲနေလို့ရရလဲ။အဲ့ဒီတည်းမှာဘုရားပွင့်လာမှ
အထူးတည်းကျေးဇူးပြုတဲ့ပညာတစ်ခုကခင်ဗျားတို့ကတွန်းလိုက်ပါတော့ရမလားရမလားဘာလေးတွန်းလိုက်ရပညာတစ်ခုတွန်းလိုက်စမ်းပါဓမ္မတို့ပညာတစ်ခုတွန်းနိုင်တဲ့ပုဂ္ဂိုလ်ကဝိပဿနာအလုပ်ဖြစ်ပြီလို့မှတ်ပါဟုတ်ပါဘူးပညာတစ်ခုတွန်းနိုင်တဲ့ပုဂ္ဂိုလ်ဝိပဿနာဖြစ်ပါပြီဩဝိပဿနာအလုပ်ဆိုတာဓမ္မတို့တော်တော်ခဲရင်လည်းအလုပ်လားလို့ဆိုတော့ဝိပဿနာဟောစာကြည့်ဒီစာကြည့်ရမှာလားလို့ဆိုတော့ဟောစာကြည့်ဒီစာကြည့်ရင်ဝိပဿနာမတွေ့ဘူးဟုတ်ပါဘူးရှင်းမလားဟိုစာကြည့်ဒီစာကြည့်ဟုတ်ပါပါကိုရှိတဲ့ယုံနာတစ်ခုကိုပညာနဲ့ကြည့်လိုက်ရင်ဥပဒနာဖြစ်ပါလားအဲဥပဒနာရှုစရာတွေတွေ့လာတာဟုတ်ပါပါဩော်ဒါဖြင့်ဘုဒ္ဓတဲ့လူစုတွေငါကမြတ်ရှိတဲ့လူစုတွေရှေးကလိုက်နေတာမှားနေတာပေါ့ဗျာဟုတ်ပါပါဟိုစာကြည့်တော့အလုံးလုံးဖြစ်မလားဒီစာကြည့်တော့အလုံးလုံးဖြစ်မလားလို့ဥက္ကမောင်ကြီးတို့ဇာုပ်တွေဖြည့်ရှာနေတာပေါ့ဗျာမှန်ပါပါဗျာဇာပင်ရှာနေကြတယ်တွေ့ရမတွေ့ပါဘူးဗျာမတွေ့ဘူးတော့ဥပဒနာအစ်စ်မတွေ့ဘူးဥပဒနာပတ်တန်းနေတော့တွေ့ပါမှန်ပါပါဗျာအစ်စ်တော့မတွေ့ပါဘူးဗျာဘာတွေတွေ့မှန်ပါပါဗျာဩဒါဖြင့်တပည့်တော်ဗျာဥပဒနာအစ်စ်မတွေ့တာကြာပါဘောမှတ်တမ်းတဲ့အချိန်ကုန်နေကြတယ်လို့ဆိုလို့ရှိရင်လည်းမလွယ်ဘူးလို့ခင်ဗျားတို့မလွယ်ပါဘူးပြောကြပါမှန်ပါပါမလွယ်တော့ပါဘူးတဲ့ဒီနေ့ကစပြီးဒီကံလားဘုန်းကြီးတို့ဟောတဲ့နေ့ကစပြီးဒီကံဓမ္မတွေပြန်လိုက်တော့ဥပဒနာအလုပ်ဆိုတာဟေးယုတ်ကလည်းနိဗ္ဗာန်ပို့နိုင်တာပဲနာင်္ဂလနိဗ္ဗာန်ပို့နိုင်တာပဲဆိုတော့ခொနဲ့ကလေပေါ်မှာလေရောသမားနဲ့လေနှစ်ယောက်ရှိပြီဆိုတော့ပြန်လေပေါ်မှာပစ္စည်းတွေဘယ်ပုဂ္ဂိုလ်တင်တင်ဟိုဘက်တွေရောက်မှာမရောက်ဘူးမရောက်ဘူးရောက်ပါဘူးသူတို့နှစ်ခုပို့တာပဲဆိုရင်တော့ရောက်ပါဘူးလေကလည်းပို့တယ်လေရောသမားလည်းပို့တော့လေပေါ်မှာရှိလိုက်တဲ့ပုဂ္ဂိုလ်တွေပဲနဲ့တော့ရောက်ပါဘူးဩော်ဒါဖြင့်ဒီတိုင်းပဲယုံနာတစ်ခုကိုကျွတ်ညာနေရှိကြည့်လိုက်ရင်ဖြင့်ဒီညာသမားကနိဗ္ဗာန်ရောက်မှာဟုတ်ပါဘူးယုံနာတစ်ခုကိုညာနဲ့သိကြည့်ရင်ညာပါဘူးဗျာ။ဩဒါဖြင့်အလွယ်လေးပါလားတရားဓမ္မတို့။ခက်သလားလွယ်သလား။လွယ်ပါဗျာ။လွယ်ပင်လွယ်ညာသလားအနည်းရှိလို့မမြင်ပဲဖြစ်နေ။မှန်ပါဗျာ။ဘယ်နဲ့ဖြစ်ပါ့။အနည်းရှိလို့မမြင်ဘူး။ဩအနည်းရှိလို့မမြင်ဘူးဆိုတော့တရားဓမ္မတွေကအနည်းရှိလို့မမြင်တာလည်းရှားမဟုတ်ပါဘူးတဲ့။ကိုယ့်မျက်တောင်မွေးဟာမျက်လုံးနဲ့အနည်းဆုံးပဲ။မှန်ပါဗျာ။မြင်ရတယ်။မြင်ပါဗျာ။ဒီနဲ့ပြင်းနေတာနီးလို့နီးလို့မမြင်ဘူးမှန်ပါဘူးရှင်းပါဟုတ်ကမောင်ရေဒီကနေနီးရနေဝေးပါနီးရနေဝေးနေတာပေါ်ဗလားပေါ်ပါဘူးမြင်တော့ငွေနဲ့မျက်လုံးကဘယ်နဲ့နေကြနီးနေတာသူ့ရဲ့နီးများရှိသေးတာအဲဒါကဓမ္မတွေကဘယ်နဲ့ကြမမြင်ပါလိမ့်မလို့ဆိုတော့အဝေးကြည့်နေလို့မနီးကြည့်လိုက်ရင်တော့ပြင်းနေမှာပါဒီမှာလည်းဓမ္မတွေဥပဒနာဆိုတာဒီခမရတို့ကဟိုးသွားရှာတော့မလို့ဒီသွားရှာတော့မလို့ဆိုအဝေးကြည့်ကြည့်ဝေးကြည့်နေတော့ဥပဒနာကတွေ့ရတာမတွေ့ပါဘူး။ဒါဒီကတော့အနည်းဆုံးသာကြည့်ပါတော့။အနည်းဆုံးသာကြည့်ကြပါတော့တရားဓမ္မတို့အနည်းဆုံးကဘာပါလိုက်။ယုံနာတဲ့နီးတာကိုရှိသေးရဲ့။အဲ့ဒါကိုရောဘုရားကွန့်လာမထူးထူးခြားခြားခင်ဗျားတို့ရတဲ့ဉာဏ်တစ်ခုကိုထည့်ပြီးကြည့်ပါ။ဟုတ်ပါဘူး။ပြန်မလား။ဘာထည့်ကြည့်ရလဲ။ဉာဏ်ထည့်ကြည့်ရ။ဉာဏ်ထည့်ကြည့်လိုက်တော့ဒီဉာဏ်လေးကယုတ်ကိုပဲကြည့်ကြည့်နာငိုပဲကြည့်ကြည့်ကြည့်ကျင်လာကြည့်ကြည့်လို့ရှိရင်ဥပဒနာဖြစ်ပြီလို့အောင်းမိပါမှန်ပါပါသဘောကျလားမှန်ပါဒါဖြင့်ဘုန်းကြီးတွေဓမ္မတွေဥပဒနာအလုံးလုံးမှကြံလို့ရှိရင်ဖြင့်ယုံနာတစ်ခုကိုညာတစ်ခုနဲ့ကြည့်လိုက်ရင်ပြီးရောလို့ဆုံးဖြတ်ချက်ချာမှန်ပါပါယုံနာတစ်ခုကိုညာတစ်ခုနဲ့ကြည့်ပြီးတော့ညာတစ်ခုနဲ့ကြည့်ဥပါကြီးပေါ်လာပေါ်ပါနောက်ကဓမ္မတွေရောဘယ်လိုများလုပ်ကြမလဲယုံနာမှုအဲ့ဒါကိုတစ်သက်လုံးမမေ့ပါနဲ့တစ်သက်လုံးမမေ့ပါနဲ့ယုံနာနှစ်ခုကိုညာတစ်ခုနဲ့ကြည့်မှုကိုတစ်သက်လုံးမမေ့ပါနဲ့လို့ဘုသက်တို့မှားရတယ်မှန်ပါပါဥပါရံမှားတယ်မှားတယ်ပါပါတောင်းပြီဒါဖြင့်ယုံနာနှစ်ခုကိုညာတစ်ခုနဲ့ကြည့်လိုက်ပြီဆိုတဲ့အခါကျတော့သိဉ္ဉ္ဉ္ရဲ့နေရာကြည့်ကြပါလို့ပြောလိုက်မလုံမရှားပဲနဲ့ကြည့်ပါကြည့်တဲ့အခါလေလှုပ်ရှားလာလို့ရှိရင်လည်းသူအင်းလှုပ်ရှားလာတာကဘယ်သူလှုပ်တာလုံးလို့လဲလှုပ်တဲ့လူလည်းကြည့်လှုပ်တဲ့သဘောကိုလည်းကြည့်ငြိမ့်နေပြန်လို့ရှိရင်ငြိမ့်တဲ့သဘောကိုကြည့်လှုပ်နေရင်လှုပ်နေပါဘူးငြိမ့်နေရင်ငြိမ့်တဲ့သဘောကြည့်လိုက်တဲ့အခါကျလို့ရှိရင်ဖြင့်တဲ့ညာတစ်ခုနဲ့သာဆုံးဖြတ်ချလို့ရှိရင်ဖြင့်လှုပ်တာဒီဘင်္ဂိုလ်လှုပ်လားခုမှလှုပ်လားအကဲခအကဲခအကဲခ
ပင်ကိုလှုပ်လာကုမလှုပ်လာအကဲခတ်သဘောကြပင်ကိုလှုပ်တာလားကုမလှုပ်တာအင်းပင်ကငိမ့်နေဥပမာလေတက်ရင်လေမရှိရင်ဩဒါဖြင့်လှုပ်တာလေတရားဓမ္မတို့စိတ်လေတိုက်လို့လှုပ်တာစိတ်လေမတိုက်ရင်စိတ်ငြိမ်ရင်ငြိမ်ပါတယ်သိမငြိမ်ရင်မသိပါဘူး။အော်သိမငြိမ်လို့ရှိရင်မငြိမ်မှုလှုပ်နေတယ်ဆိုတာသင်ရှားတယ်။သင်ရှားပါ။အာဒါပြည့်ဒကာဓမ္မတို့စိတ်ကလည်းငြိမ်စိတ်မငြိမ်စိတ်ပဲ။ရုပ်ကလည်းငြိမ်ရုပ်မငြိမ်ရုပ်ပဲ။ခွဲရပလား။စိတ်ကလည်းငြိမ်စိတ်ငြိမ်စိတ်ပဲ။အဲရုပ်ကလည်းငြိမ်ရုပ်အဲ့ဒါသာကဲကန့်နေလို့ရှိရင်သူတို့ဟာအတီးမကြကြောင်းသွားနေကြတယ်ဆိုတော့ပေါ်လာမှန်ပါဘူးပေါ်လာပဲဘုရားပေါ်ပါလားအတိမကြပြောင်းသွားနေကြတယ်ဆိုတာပေါ်ပါလားအင်းဒါဘုရားပြောတော့ပါလိမ့်ဓမ္မအာနန္ဒာပြောတော့ဒီလိုဆိုကြပါလေယုံနာကပြောမှန်ပါဘူးဥပါဒေယုံနာပြောဟုတ်လားသူတို့ကယုံနာငဲခတ်နေတာမှန်ပါပါဘုရားယုံနာငဲခတ်နေတော့ယုံကလည်းကျုပ်ကအရင်ယုံမဟုတ်ဘူးနောက်ယုံနာကလည်းကျုပ်အရင်နာမဟုတ်ဘူးနောက်နာဘုရားပြောယုံနာကပြောတာ။ဟာဒါပြင်ယုံနာကပြောတာဖြင့်ဘုရားကိုယ့်ကိုယ်ထင်းနေတဲ့ဥစ္စာသူတို့ကအရင်ဟာမဟုတ်ဘူးနောက်ဟာအရင်ဟာအရင်စိတ်မဟုတ်ဘူးနောက်စိတ်အရင်နာမဟုတ်ဘူးနောက်နာအရင်ယုံမဟုတ်ဘူးနောက်ယုံလို့သူတို့ကပြောနေတော့သူတို့ကဒီကံကိုယ်ပိုင်တော့မရှိလို့ပဲသူတို့တော့ပြောနေ။မှန်ပါပါဘုရား။ဘုရားကိုယ်ပိုင်ထင်းနေတဲ့ဥစ္စာဒီအလွဲကြီးပဲဟာ။သုံးပြချက်ချက်။မှန်ပါပါဘုရား။ဘယ်လိုသုံးပြချက်ကိုယ်ကဒီမှာပြောနေတာပေါ့။အဲအလွဲကြီးပဲဆိုလို့ရှိရင်ဖြင့်အခုအမှန်မြင်လို့ပဲ။အလွဲကြီးပဲဆိုလို့ရှိရင်ဘာမြင်လို့ပါ။အမှန်မြင်တဲ့သမာဓိဋ္ဌိဥပဒနာဖြစ်တယ်။အမှန်မြင်ရင်ဘယ်နဲ့တော့အမှန်မြင်တာဖြစ်တာ။သဘောကျလား။ကျပါလား။အမတန်မိတဲ့တရားကိုပြောတာကွာ။အမတန်မိတဲ့တရားကိုပြောတာတရားဓမ္မတို့ကောင်းကောင်းနားလည်ဗလား။နားလည်ပါလား။ဒါဖြင့်ယုံနာတစ်ခုကိုညာတစ်ခုနဲ့ကြည့်ဆိုတဲ့စကားမိသေးဘူးလားမိပါဘူးမိပြီပဲယုံနာတစ်ခုကိုဘာနဲ့ကြည့်ရညာတစ်ခုကိုကြည့်ရညာတစ်ခုကြည့်တော့ယုတ်ကလည်းအရင်ယုံမဟုတ်ဘူးနောက်ယုတ်နာငါလည်းအရင်နာမဟုတ်ဘူးနောက်နာသူတို့ဒီစိုက်ကြည့်နေတဲ့ပုဂ္ဂိုလ်စိုက်ကြည့်နေတဲ့ညာတစ်ပါးကိုအမြဲတမ်းသူတို့ကပြောမပြောပဲပြောပါဗျာသူကပြောတယ်ယုံနာယုံနာကပြောတယ်တိုက်ကြည့်နေတဲ့လူတော့မပြောဘူးပြောတိုက်ကြည့်နေတဲ့လူကြတော့ပြောပါဘူးတိုက်မကြည့်ရင်မပြောပါဘူးတိုက်ကြည့်နေတဲ့ပုဂ္ဂိုလ်ပြောပါဘူးပြောတော့ဟိုဓမ္မကပြောတာတော့ဥပါရင်မေးပြီဗျာယုံနာကပြောပါဘူးဘောင်းကြီးယုံနာကပြောပါဗျာယုံနာကပြောတော့သူများပြောဖြင့်မယုံရင်လေယုံနာကပြောတာဖြင့်ယုံပါဘူးယုံရမှာပဲကျုပ်အရင်ယုံမဟုတ်ဘူးနောက်ယုံယုတ်ကပြောနာငါကောအရင်ကမဟုတ်ဘူးနောက်နံလို့သူကပြောတယ်။ဒါဖြင့်သူပြောတဲ့အထဲမှာခဏခဏဖြစ်ပြနေပါတယ်ဆိုတဲ့စကားပါတော့ပါ။ပါပါလား။အဲ့ဒီပါတော့ကျွတ်တို့ကညာရင်းနဲ့ဟုတ်ပေတယ်ဟုတ်ပေတယ်လို့ခေါင်းမြင့်လိုက်နေကြမှာ။မလိုက်တယ်ဘူးလား။လိုက်တယ်ပါဗျာ။ဘုရားပြောလို့ခေါင်းမြင့်လိုက်။မဟုတ်ပါဘူး။အဲဘုရားကဟောလို့မညင်ညင်နေပါ။ဟုတ်ပါဘူး။ခွန်ကြီးကဟောလို့မညင်ညင်နေပါ။ယုံနာကပြောရင်တော့ညင်ကြစမ်းပါမှန်ပါဗျာပြန်မလားဘုရားကဗဇပြောဘုန်းကြီးရောဗဇပြောအဲဗဇပြောမယုံရင်လေသဘောကျမလားမှန်ပါဗျာဘယ်သူကပြောတာလိုက်ရအောင်ပြန်မလားဗျာအဲဒီဥစ္စာပြန်ဟုတ်မဟုတ်ပါမလားငါရှုနေတာဟုတ်မဟုတ်ပါမလားဆိုတော့ရှင်တော့ဖြင့်ဒကာဓမ္မတွေယုတ်ကိုယုံနာကကိုပိုင်ချင်းနေတဲ့ယုံနာကကိုပိုင်မဟုတ်ကြောင်းပြောနေတဲ့ဥစ္စာကိုသူပသက်တဲ့ခံနေပါရဲ့တဲ့ငါရှိတာဟာဟုတ်မဟုတ်ကြလားလို့သံတရားရှိဖို့မလိုတော့မလိုပါဘူးဗျာသံတရားလည်းဝိသိကိစ္ဆာလည်းတည်ဆိုတယ်ငါကလည်းယုံနာရှိတယ်သိသွားတော့ညာမဤပါပရိစ္ဆေတဲ့ညာကလည်းရှိတယ်မှန်ပါပါဟုတ်လားသူကပဲခဏခဏပြောင်းလဲပြပြီးဒီကလာနေတဲ့တွေ့အင်းဒီဥစ္စာဒီကားလို့ဆိုလို့ရှိရင်သံတရားရှိကြမလိုဘူးအရင်ယုတ်လည်းမဟုတ်ဘူးဒါနောက်ယုတ်အရင်နာလည်းမဟုတ်ဘူးနောက်နာခဏခဏသူဆက်လက်ပြီးမပြောပဲပြောပါဗျာပြောနေတာဘယ်သူကပြောပါလဲငါယုတ်ကပြောပါလို့အဲယုတ်နာကပြောတယ်ဆိုတာဒကာရမတွေသဘောကျပြပါယုတ်နာကပြောတော့ဘယ်သူကကြည့်ရပါလဲညာကကြည့်ညာကကြည့်တော့ဒီညာကလည်းမိမိတဏ္ဏပေါ်လာတဲ့ညာယုတ်နာကလည်းမိမိစုတောင်းထားလို့ရတဲ့ယုတ်နာမှန်ပါပါအဲ့တော့မိမိစုတောင်းထားလို့ယုံနံကိုဘုရားပွင့်လာတဲ့ဉာဏ်နဲ့ကြိတ်တော့က
ကိုယ်ပိုင်ကိုဟာကိုဥစ္စာဆိုတာမပါဘူးဆိုတာယုံနာမှာပြောလိုက်မှန်ပါဘူးကိုယ်ပိုင်ကိုဟာကိုဥစ္စာဆိုတာမှန်ပါဘူးဘုရားပြောယုံနာပြောပါယုံနာကပြောတော့ဟာကိုယ်ပိုင်ကိုဟာကိုဥစ္စာဆိုတာသေသေးချာကြည့်တော့မဟုတ်ဘူးခေအစိုးမရအနတ္တတွေသာဟုတ်တယ်ဆိုတာဘုန်းကြီးကလည်းဟောဖို့မလိုဘူးဟုတ်ပါဘူး။ခရီးကလည်းဟုတ်ပါဘူး။သူကဟောသွား။ဟုတ်ပါဘူး။အော်ဒါဖြင့်ခင်ဗျားတို့ဆုံးဖြတ်ချက်ချလိုက်ပါတော့။ကိုယ်ယုံနာမဟုတ်လို့ခဏခဏပြောင်းလဲနေတာပဲကိုထားသလိုကိုကြိုက်သလိုမနေဘူး။နာငါလည်းကိုထားသလိုကိုကြိုက်သလိုမနေပါဘူး။ရုပ်ကလည်းကိုထားသလိုကိုကြိုက်သလိုမနေပါဘူး။အင်းဘုရားပြောတယ်။ဟုတ်ပါဘူး။ယုံနာပြောတယ်ခင်ဗျားတို့ကညာနေနဲ့ကောင်းကြီးပြီးနေတာပေါ့။ငါကောငါဟာဆိုတာဩငါကတော့ပါဇက်ပြောအောင်ရတယ်အခုတော့ဖြင့်ကိုစုတောင်းကြတဲ့ယုံနံကကိုရထားတဲ့ယုံနံကကိုပြောနေတာကိုလို့မဆုံးနိုင်ရဘူးဆုံးနိုင်ပါဘူးအဲဒီလိုဆုံးနိုင်လို့ရှိရင်ဒကာဓမ္မတို့ဒီညာဘာညာခေါ်ရပါမလို့ဆိုတော့ဩကိုအကြောင်းကိုကောင်းကောင်းသူတဲ့ယထာဘုဒ္ဓညာပဲမှန်ပါဘူးဘယ်နဲ့ဆိုကြမလဲယထာဘုဒ္ဓညာကိုယုံနံအကြောင်းကိုကောင်းကောင်းသူတဲ့ယထာဘုဒ္ဓညာဩပြလွယ်ပါလားဒကာဓမ္မလွယ်ပါဘူးကိုယ်ခန္ဓာကပြောတဲ့အကြောင်းကိုကိုယ်တိုင်ညာနဲ့ကောင်းကောင်းသိသွားကြအောင်ဘာညာခေါ်ကြမလဲဩဒကာဓမ္မတွေအဲ့ဒီအချိန်ကစပြီးအယူကံပြောက်တာဒီအချိန်ကစပြီးဗါတဲ့အယူကံပြောက်တာကြည့်တတ်တော့လေအယူကံပြောက်လွယ်လိုက်တာမှန်ပါပါကြည့်တတ်တော့ဘယ်နဲ့လဲအယူကံပြောက်တာအင်းဒကာဓမ္မတွေကလည်းကြည့်တာတခြားကြည့်တာတခြားဖြစ်ပြီးဒကာလာနေတော့ဝိပဿနာဆိုရဲဘုရားရန်တာတို့အလုပ်ခေဆိုပြီးသူများများဆွဲပြောလိုက်ပြီမှန်ပါပါဘုရားဟုတ်ကူလားဘုရားရန်တာလည်းအခုသူယုံနံကသူပြောလို့သူယုံနံကိုသူမုံလို့သူယုံနံသူမြင်တာကယထာဘုဒ္ဓညာသူယုံနံသူမြင်ပါများလို့သူမုံတာကသူနေပြန်ညာမှန်ပါပါသူယုံနံကြီးကိုသူမလို့ခြင်းတာကသူမညာသဘောကြမှန်ပါဒါပြန်သူမညာဘယ်သူပြေးလို့ရသလဲသူမပြေးတော့ဘူးဒီလိုခိုးပကန်းရောက်သွားတာယုံနာပို့မှန်ပါပါလေနဲ့လေရောမကပို့မှန်ပါပါဒီစီးတဲ့ပုဂ္ဂိုလ်ဟောဘက်မရောက်ဘူးလားရောက်ပါဘူးဒီမှာညံသမားတယောက်ဟာနိဗ္ဗာန်ဘက်မရောက်ရဘူးရောက်ပါဘူးညံသမားလေကြီးသမားပဲမှန်ပါပါဟောပါလားဟောပါဩသေပြောတဲ့တရားပဲလို့ခင်ဗျားတို့ဆုံးမြဲချတာမှန်ပါပါသေပြောဘူးလားသေပြောပါလားဗျာဥပါအောင်ရေတသက်လုံးမကြဘူးတဲ့စကားပဲမှန်ပါပါဗျာပြန်သွားပါလားပြန်သွားပြီပြန်သွားပြီတရားဓမ္မတွေပြန်သွားပြီတဲ့ဩဒါဖြင့်တို့ဒုက္ခခတ်သိငြိမ်းချင်တဲ့နိဗ္ဗာန်ရောက်ချင်လို့ရှင်ကိုယ်ယုံနာအကြောင်းကိုကောင်းကောင်းသိရောက်သမဲလို့မှတ်လိုက်မှန်ပါဗျာဘယ်နဲ့လဲကိုယ်ယုံနာအကြောင်းကိုကောင်းသိရောက်သမဲဟဲ့ဥက္ကမောင်ရေအလကားပဲကျတော့အချိန်ကုန်ခန်းနေကြတယ်မှန်ပါပါနော်မှန်ပါပါဆိုတော့လေဆရာမပြမပြနီးမရဆိုတာလေးရှိသေးတယ်မှန်ပါပါဗျာဒီယုံနာအကြောင်းကောင်းကောင်းနားလည်အောင်တော့စာရိပုတ္တရပင်မပဲတော်မယ်။ကွာဘေးရမ်းနီမှန်ပါပါ။မရမ်းဘူးလား။ရမ်းပါပါ။အာဘေးရမ်းနေလေမတွေ့လေလေပဲ။မှန်ပါပါ။ရှိတယ်ဒီကြည့်မိသေးရဲ့လား။မကြည့်မိပါဘူး။မကြည့်မိလေဥပဒေ။မကြည့်ပါဘူး။မကြည့်မိလေဇာမျောလေလေပဲ။မှန်ပါပါ။မျောသေးဘူးလား။မျောပါဗျာ။ခင်ဗျားတို့ဘာဖြစ်နေလဲနိဗ္ဗာန်မရောက်ကြရလဲလို့ဆိုတာသဘောကျတယ်။ကျပါဘူး။ဟောကိုယုံနာကိုကောင်းကောင်းမသိတာဒီကြောင့်ဘေးကြည့်နေရကညာတာကတော့မှန်ပါပါဘုရား။ဆုံးရောက်လား။ဘယ်ကြည့်နေလဲ။ဘယ်ကြည့်ဆိုပါဗျာ။အေးကိုမြတ်ရှိတော်ဘယ်ကြည့်။ဘယ်ကြည့်ဆိုတာ။ဘယ်ကြည့်မရပါဘူး။ပြောမှာကယုံနာကပြောမှာ။ဘေးသမားကပြောမှာမဟုတ်ဖဲ။ပြောပါဗျာ။ပြောပါ။ပြောပါ။ဘယ်ကြည့်နေလို့ရှိရင်ခင်ဗျားတို့သမထသွားဖြစ်မယ်။မှန်ပါပါ။ဘယ်ကြည့်ရင်သမထဖြစ်မှာဒီမသာဖို့မှာဘူးဗျာ။မသာဖို့တော့မရဏနုဒ္ဓိသွားဖြစ်မှာဘူး။အတုဘသမထသွားဖြစ်မှာ။အဲ့ဒါဘေးကြီးကသမထ။ကိုကိုကိုယုံနံကိုစိုက်ကြည့်ကဝိပဿနာ။ဘေးကြီးကသမထ။အင်းကိုယုံနံကိုစိုက်ကြည့်ကဝိပဿနာ။ဟာဥက္ကမောင်ဒါကြောင့်ပြေပြောတယ်ပြောတာ။သမထဝိပဿနာလည်း꽌သွားပြီ။ဥပါရံ꽌ပါလား။ဘေးကြီးတော့ဗာရီဖြစ်။ကိုယုံနံကိုကြည့်တော့ဝိပဿနာ။ဒါကြောင့်မရောက်ကြဘောဗျ။မရောက်ပါဘူး။မရောက်ဘူးလား။မရောက်ပါဘူး။ကဲမရောက်တဲ့အကြောင်းဟာလေတို့ဒီကားလို့ရှင်အရှိကိုမကြည့်မိဟုတ်လားမှန်ပါပါမရှိကြည့်မိတဲ့အတွက်ဒုက္ခရောက်နေတာမှန်ပါပါဘောတယ်ဘူးလားဘောပါပါဒီကရင်နေရကြအော်ဒါဖြင့်ဥပဒနာလောက်ကအခက်အခဲဆုံးအလုပ်လို့ဆိုတဲ့ဥစ္စာခင်ဗျားတို့ဆရာမပြနီးမရဖြစ်နေတာမှန်ပါပါ
်လူတော့ရကြရပါဘူးယုံနာတစ်ခုကိုညာတစ်ခုနဲ့ကြည်ဟုတ်လားဘယ်နဲ့ဆိုကြယုံနာတစ်ခုကိုညာတစ်ခုနဲ့ကြည်ညာတစ်ခုနဲ့ကြည်တော့ဘ누구ကပြောသမားဘ누구ကယုံကြည်သမားဆိုတာကောယုံနာတန်ခါပြောသမားညာကယုံကြည်သမားဟုတ်လားသိရမလားသိပါဘူးအဲ့တော့သူများသိလားကိုယ်တိုင်သိလားကိုယ်တိုင်သိပါဘူးဒါဖြင့်ဘုရားကဘယ်လိုမှနိဗ္ဗာန်ရောက်မလို့ဆိုတော့ဒိဋ္ဌာဓမောကိုယ်တိုင်မြင်မှရောက်မယ်လို့ဟောတာ။ပတ္တာဓမောတဲ့ကိုယ်တိုင်ကိုယ်ပဲတကယ်တည်းဒီဥစ္စာကိုညံတဲ့ကိုသူတို့ကပြောတာရောက်ရမယ်။သူကတည်းကမှန်ပါဗျာ။ဝိရိဒဓမောတဲ့ကိုယ်တိုင်ဆုံးဖြတ်ချက်ချမှနိဗ္ဗာန်ရောက်မယ်လို့မပြောဘူး။ပြောပါဗျာ။ဩခင်ဗျားတို့ဘေးကျင်နေလို့ခွာကြနေတာဟုတ်လား။မှန်ပါဗျာ။ဘုရားကတည့်ရဲ့ကိုပြောခဲ့တာ။မှန်ပါဗျာ။ဟာမင်းဟာမင်းဒိဋ္ဌဖြစ်အောင်လုပ်ပါ။ဟုတ်လားမညံတဲ့အောင်ပတ်တတ်ဖြစ်အောင်လုပ်ပါမင်းအမင်းဆုံးဖြတ်ချက်ချနိုင်အောင်လုပ်ပါငါ့လည်းမယုံပါနဲ့မင်းအမင်းဆုံးဖြတ်ချက်ဆိုတော့ဘုရားငါ့မယုံနဲ့မပြောဘူးလားပြောပါဦးတပည့်ကြသမထအဖြစ်နဲ့တော့ယုံရင်ယုံလေဘုပ္ပတနာအဖြစ်တော့မင်းအမင်းကြီးမင်းခန္ဓာကပြောတာမင်းယုံသမထအဖြစ်နဲ့တော့ငါဘုရားအောင်းမေးကြလို့ဘုရားနုဂရီလာသားပဲတစ်ချက်တော့မှာလေငါဘုရားချက်ချက်အောင်းမေးဆိုတော့သမထကပြောနေတာဟုတ်ပါဘူးမိမိလားဒါဖြင့်ဘေးကြီးနဲ့ဒဲ့ကြီးကတော်กว่าပါလားပါပါပါပြန်မလားဘယ်ကြည့်လို့ရှင်ဘာဖြစ်မလဲအေးကိုအရှိကိုကြည့်လို့ရှင်မှန်ပါပါဩဥပါဒနာနဲ့သမထဆိုတာဒီလိုကွာခြားတာပဲဆိုတော့ဥစ္စာတော်တော်ချင်းချသွားပြီမတင်ကြသေးဘူးလားတော်တော်ဘုဒ္ဓံမြို့ခမောင်ကြီးမှန်ပါတယ်ဗျာအမှန်တော့ဘုဒ္ဓံသွားပြီဒကာဓမ္မတို့အဲ့တော့ဒီဥစ္စာဘုန်းကြီးကဘယ်ကိုကိုကထားပြောပါလဲလို့ဆိုတော့ရှင်သာရိပုတ္တရာဟောခဲ့လို့တော့ရဲတယ်နဲ့ပြောတာမှန်ပါဘူး။ကာယမိမံတမတ္ထာဟုတ်ဗျာ။ပရိဇာနာထပုဏ္ဏပုံက။ဣမံကာယံယုံနံကာယကိုတမတ္ထာမင်းတို့ဉာဏ်နဲ့သုံးတတ်ပါ။ဉာဏ်နဲ့ကြည့်နေပါ။ယုံနံကိုဘာနဲ့ကြည့်ရ?ဉာဏ်နဲ့ကြည့်ရပါဗျာ။ပရိဇာနာထပုဏ္ဏပုံနာနဲ့သုံးချက်ချက်ချနိုင်အောင်ကြည့်กว่าသူဘာဖြစ်နေလဲဘာဖြစ်နေလဲလို့တော်ပါကြပါမှန်ပါပါဘယ်လိုကြည့်ရသုံးရချမ်းအောင်ကြည့်အနတ္တဖြင့်အနတ္တဖြင့်နေလို့ရှိရင်ဩအနတ္တကိုဖြစ်ထိုက်တယ်ဒီလိုသုံးရချမ်းအောင်ကြည့်မှန်ပါဟုတ်လားအနိစ္စဖြင့်နေလို့ရှိရင်အနိစ္စဟုတ်တာပဲဒီလိုသုံးရချမ်းအောင်ကြည့်ပါတဲ့မှန်ပါပရိဇာနာထပုဏ္ဏပုံနာကာယေသဘာဝံဝိရိဒ္ဓဝါနကာယေခွန်းနဲ့ရုပ်ကာယနံကာယနှစ်ပါးဝိရိဒ္ဓဝါနသိရသူကိုသိရမယ်ယုတ်ကာယနံကာယဘယ်လိုဖြစ်နေလဲဆိုတော့သိရနော်ယုတ်သဘောနံသဘောပေါ့ဗျာမှန်ပါပါဒီလိုသိလို့ချင်းဒုက္ခမန္တံကရိတ္တရာမင်းဒုက္ခဆုံးတော့မယ်တဲ့ဒုက္ခသေချာဆုံးရမယ်တဲ့သူ့ဘောသိရင်ပါတယ်ဒုက္ခဆုံးပါဘူးဆုံးမှာပေါ့ဗျာဒုက္ခမန္တိသွားတော့ကိုခမည်းတော်ဒီဒုက္ခကြီးမလို့ခြင်းပါဘူးမရခြင်းပါဘူးဆိုတော့နိဗ္ဗာန်ရရင်မရှိတော့မှန်ပါပါနိဗ္ဗာန်ဘာရရရှိသေးလဲမရှိပါဘူးဗျာသဘောပါကြပါပါဩဒါဖြင့်ဒကာရမတို့သူကဟောမှစစ်တို့ဆုံးဖြတ်ချက်အမှန်ကြမှာနော်ပါပါခင်ဗျားဟောလို့ဆုံးဖြတ်ချက်အမှန်မကြသေးဘူးပါပါအနာကိုပေါက်လာတာဒီကသူများကပြောလိမ့်မယ်ဆိုလို့တော့ရှင်ဒကာရမတို့ပြောလိမ့်မှာမထင်နဲ့နော်မှန်ပြောတာဒကာရမတွေကဩပြောက်ပါလိမ့်မယ်ဘာနာတော့ဘာဩပြောက်မယ်ဒီနာတိတ်ကြမှာမဟုတ်ဘူးဟွန်ခံရတယ်ကိုတော့မသက်တော့ပါပါသူကလောကလုံးပေါ်တာပါပါကျင်းမလားကျင်းပါသူကအထကောင်းလို့သူဒီလူမှလာမေးတာလည်းမကောင်းလို့လာမေးတာအမ်ပြန်နေပြန်နေခါကျတော့ပြန်နေတဲ့ခါကျဥပျောက်ပါလိမ့်မယ်စိတ်သက်ချစဉ်သူပြန်တော့မလို့တော့မှတ်ပြီးတော့မပြောဘူးလားခင်ဗျာဟမ်ပြောပါလာတော့ကမကောင်းလို့လာတာပြန်နေတော့မကောင်းပြန်နေတဲ့အထလေးလို့ကမလို့ပါသေးတယ်ကွာမလို့ပါဘူးလားဘယ်နဲ့လို့ရတာပျောက်ပါလိမ့်မယ်ခင်ဗျာစိတ်သက်ချအားမငယ်နဲ့တော့ဒီလိုဖြစ်တာတွေအများကြီးပျောက်တာကြီးကျုပ်တွေ့တယ်မင်းပြောကိုဗျာမှန်ပါဘူးအဲ့ဒါလူမာကတော့ပြန်ခံရတယ်အသက်သာရလားသက်သာပါဘူးသူပြောနေကိုလက်တွေ့နေကြိုက်ကြလားကြိုက်ပါဘူးအဲ့ဒါသူများပြောဟာဘယ်တော့မှမကြိုက်ဘူးမှန်ပါဘူးပြင်မလားပြင်ပါဗျာယုံနံကပြောရင်ဖြင့်ကြိုက်ပါဗျာယုံနံကခင်စရာပြောရင်ခင်မခင်ခင်ဗျာတို့မုန်းစရာပြောရင်မုန်းပါဘူးအဲ့ဒါသူဘယ်လိုပြောလိမ့်မယ်ရှင်မုန်းပါဘူးမုန်းအောင်ပြောမယ်ယွံအောင်ပြောမယ်မင်းတို့စူတော့မဲပဲကွာဆိုတော့လေသူကပြောမှန်ပါဘူးပြန်မလားသူကဘယ်လိုပြောမယ်ထင်လားဘုံဘောကြောင့်ပြောတာသူကဘောကြောင့်ပြောမယ်တဲ့မင်းတို့အကြိုက်နဲ့မင်းတို့လိုက်ကိုရုပ်ကလည်းငါမနေဘူးပြောတာဟုတ်ပါဘူးနာငါရောမနေပါဘူးငါမနေဘူးလို့သူအချိန်တိုင်းပြောပေတယ်ပြောပါတော့အချိန်တိုင်းပြောတဲ့ကဒီကလူကတဆင့်တဲ့အောင်ဖြစ်တယ်မင်းနဲ့မပေါင်းတော့ဘူးဒါလေးတလုံးမဆုံးဖြတ်ချက်ချဖို့ဟုတ်ပါဘူး
နဂိုကတို့အမှားကြီးမှားခဲ့တယ်မင်းဆူတောင်းနေခဲ့တယ်ဟုတ်ပလားမှန်ပါဒီနေ့ကဆက်မင်းနဲ့တော့မပေါင်းတော့ဘူးမင်းကိုဖြင့်နောက်လည်းမယူတော့ဘူးအခုလည်းမကြည်ညိုဘူးဆိုလို့ရှိရင်ဖြင့်အခုတဏှာသေးတော့မှန်ပါအခုတဏှာသေးတော့တာပေါ်ကြရပါပြီအခုတဏှာသေးရင်အခုနိဗ္ဗာန်ရတာပါမှန်ပါဆူတောင်းနေကြရလို့သေးလားမလို့ပါဘူးပေါ်ကြပါလားဩတရားဓမ္မတွေတောတော်သေးတယ်ကံကောင်းမှုထောက်ပံ့ပြီးဒါလေးကြားသေးတယ်ဟမ်သူများရွှေဘက်နဲ့တော့ကံကောင်းထောက်ပံ့ပြီးကြားပါလားဒါဘုန်းကြီးဟောတာလားရှင်သာရိပုတ္တရာဟောတာရှင်သာရိပုတ္တရာအဲရှင်သာရိပုတ္တရာဟောတာတဲ့တရားဓမ္မတို့နိဗ္ဗာန်သွားခြင်းတဲ့ပုဂ္ဂိုလ်ဟာကိုယ်ယုံနာကိုကြည့်ပြီးတာပါပဲတဲ့ကဲပေါ်ကြပေါ်ပါဘူးနိဗ္ဗာန်သွားခြင်းတဲ့ပုဂ္ဂိုလ်ကိုယ်ယုံနာကိုကြည့်အောင်ကိုယ်ယုံနာကိုကိုယ်ပါကြည့်အောင်လို့ဆိုတော့ခွန်ကြီးကဖြည့်ဆက်လိုက်တယ်ဘုရားပွင့်မှာပေါ်လာတဲ့ပေးထားတဲ့ဉာဏ်လေးသူစီကယူထားတဲ့ဉာဏ်လေးနဲ့ကြည့်ဆိုဘုံကုဖြစ်သွားတယ်ပေါ်ကြအဲ့ဒါသုံးခုတစ်ခုတိုးတာခင်ဗျားတို့မှာဖြင့်ဘုရားပွင့်လို့ပေးထားတဲ့ဉာဏ်လေးဟာဒါလေးအကူအညီလေးထားပြီးကာလရှိပါပါကြည့်အောင်ယုံနာကြည့်လိုက်တော့ဘုရားပွင့်ရင်တော့ဉာဏ်လေးပြည့်မဲ့လို့မရှိဘူး။မှန်ပါဗျာ။သဘောကျ။ဘုရားပွင့်ရင်တော့ဉာဏ်ပြည့်မဲ့လို့မရှိဘူး။အဲ့ဒါခင်ဗျားတို့နောက်ဘုရားစောင့်နေရင်ငါးပါးမှောက်ပြီ။မှန်ပါဗျာ။ဥပေးတဲ့ဉာဏ်ဘုရားပွင့်လာတဲ့ဉာဏ်လေးကိုပြီးပေးလိုက်။မှန်ပါဗျာ။သွားတော့ကိုယ်ခန္ဓာကိုကိုယ်ခန္ဓာယုံနာကလှေလုပ်ပြီးပို့လိုက်။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ဒါရင်ဘုရားကပို့တာလားခန္ဓာယုံနာကလှေလုပ်ပို့တာ။ခန္ဓာယုံနာကလှေလုပ်ပို့တာ။ဘောကြအဲ့တော်ဒီတရားဓမ္မတွေမသိတော့နောက်ဖျားမှာကျုပ်ပါတော့မှာဓမ္မရဆိုဖျားကိုပဲခင်ဗျားတို့အပုတ်ခိုင်းနေမပုံမဟုတ်ဘူးဒီရုံနဲ့ငါပေါ့ပါပါပါဘုရားရိမ့်မိပလားရိမ့်ပါဘုရားဂိုင်းတိုင်းဘာနဲ့လောက်ကြမလို့ကိုယ်ရုံနဲ့ကိုယ်ရုံနဲ့ပြပါဘုရားကိုယ်ရုံနဲ့နှစ်ခုကိုဖျားပွင့်မှာရတဲ့ဉာဏ်တစ်ခုနဲ့ဒီသုံးခုတော့ပြည့်ပြီကိုယ်ရုံနဲ့နှစ်ခုကိုဖျားပွင့်မှာရတဲ့ဉာဏ်နဲ့ဉာဏ်တစ်ခုနဲ့ကြည့်ဉာဏ်နဲ့နှစ်ခုနဲ့မကြည့်နဲ့ဉာဏ်တစ်ခုတည်းနဲ့ကြည့်ဘုရားအဲ့ဒါခင်ဗျားတို့သံတယ်ဗျာဒီညာလေးရှိနေတဲ့ကာလပတ်လုံးဘုရားရှိနေသေးတယ်အောင်ရဲ့မှန်ပါပါဟုတ်လားမှန်ပါဒီညာလေးရှိနေရင်ဘုရားရှိတယ်ဒီညာလေးကွယ်တဲ့နေမှာခင်ဗျားတို့ဘုရားမရှိဘူးမှန်ပါရှင်းမလားရှင်းပါဒီညာလေးကွယ်တဲ့နေပါဘုရားအဲ့ဒါဘုရားပြိနေပါစံတဲ့နေဟာကအဲ့ဒီနေပဲရှင်းမလားတိုင်းခင်ဗျားတို့ဆိုင်းများထိုင်နေတဲ့အခါကျတော့ရှင်းဖြင့်ကိုယ့်ရင်ကိုယ့်ရသားနဲ့သမီးနဲ့ပြုံးယုံနေတဲ့အခါကျတော့ဟိုးရှိမိသေးရဲ့လားဟာဘုရားမရှိဘူးအဲ့ဒီချိန်ရှင်းမိကလားအဲ့ဒီချိန်မှာပါပါလိုက်ဘုရားမရှိဘူးဘာဘာသာပါလိုက်တယ်ဘုရားမရှိတဲ့ဘာသာပေါ့ရှင်းမိကလားဘာဘာသာတော့ဘုရားမရှိပါဘူးဩဘုရားမရှိတရားမရှိတဲ့ဘာသာပေါ့ဗျာဖះပေးထားတယ်လည်းသူမယူဘူးဖះပေးထားတဲ့တရားဆိုတဲ့ညာလေးကမယူပါဘူးအဲဒါဖះမရှိတရားမရှိတဲ့ဘာသာပဲသဘောကျလားဩအိမ်မှာသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့အယောင်းဝယ်ရင်းနဲ့ပျော်ရွှင်ပြီးဒီကလာနေတဲ့ပုဂ္ဂိုလ်များမှာခန္ဓာကဘယ်လိုပျော်ပျော်သူ့မှာညာကမရှိတော့ဖះပေးတဲ့ပစ္စည်းရှိသေးရလားသူလက်ခံကိုယူသေးရလားမယူပါဘူးဟာလက်ခံမယူလို့ရှိရင်ဖြင့်ဒကာရမတို့ဖះလည်းမရှိဘူးသမီးတို့ဘုရားပေးတဲ့ပစ္စည်းနဲ့မရလိုက်ဘူးမဆော်ရဘူးလားအဲ့ဒါဘယ်ချိန်လုံးမရင်ကသိကြလားသိပါဘူးငယ်သားသမီးနဲ့အယောင်းဝယ်ကျုပ်နေတဲ့ချိန်နော်အဲ့ဒါခင်ဗျားတို့သဏ္ဍာန်ဘုရားမပွင့်တဲ့ချိန်ဘုရားပေးတဲ့လက်ဆောင်ဘုရားကအကောင့်ပေးထားတာခင်ဗျားတို့ဒီကားလို့ဆက်လို့ပြတဲ့ချိန်ပဲဆိုတာသဘောကျကောင်းပြီဒါပြန်ခင်ဗျားတို့သဏ္ဍာန်နဲ့ဘုရားပွင့်တဲ့ချိန်ဘုရားမပွင့်တဲ့ချိန်ခွဲရပါလားညာနေတဲ့ခန္ဓာကြီးနေတဲ့အချိန်ကြတာညာနေတဲ့ခန္ဓာမကြီးတဲ့အချိန်ကြတာညာနေတဲ့ခန္ဓာမကြီးတဲ့အချိန်ကြတာဒါဖြင့်တို့ဒီကားလို့ဆိုလို့ရှိရင်တော်တော်လူပါသေးလားဘုရားပွင့်တဲ့အချိန်ကများပြီကာလနေတော့ဘုရားကလည်းကိုယ်တိုင်ဒိဋ္ဌဓမ္မမြင်အောင်လုပ်ပါလို့ပြောနေတော့ညာနေရတဲ့ဘုရားပေးတဲ့ညာနေရတဲ့ကိုယ်ကဖြောက်ဖြက်ပလိုက်တဲ့အခါကျတော့ယုံနာကဘယ်လိုပဲပြောနေနေသိသေးရလားသိပါဘူးဒါကြောင့်ယုံနာအကြောင်းတော့ငါမောလို့ဘူးခေသဗ္ဗေဓမ္မအနတ္တတဘယ်ချင်းသုတုအနတ္တမင်းတို့အနတ္တညာမရတာကတော့ကိုတဲ့ဘယံဘုံနဲ့မရလိုက်ဒါပြန်အနတ္တမရှိလို့အနတ္တမရတာလားဟုတ်လားဘုရားပေးတဲ့အနတ္တညာကိုယ်တဏ္ဍာမရောက်လို့အနတ္တမဖြစ်ရတာလားကိုယ်တဏ္ဍာမရောက်လို့ဒါပြန်ဘုရားပြစ်လားကိုယ်ပြစ်လားကိုယ်ပြစ်ပါဗျာကိုယ်ပြစ်ကလည်းနည်းနည်းလားများများလားများများပါဗျာအလုံးစိုးကုန်ပါတော့လားဉာဏ်ရဲ့ဘယ်နဲ့တော့
ဆိုတာပေါ့လားသူတို့ကတော့စိတ်ကောင်းတာပြီးသူတို့ကောင်းစိတ်တော့မပြောက်ပါဘူးတသက်ကံမပေးလို့သာရှိဘအကြောင်းမညင်ရတော့သာသမီတို့ဆွေမျိုးတို့ပစ္စည်းတွေလည်းကစင်ငယ်ဖြစ်ရတာဘုရားတရားတော့လက်မလွတ်ပါဘူးသူကဒါနဲ့အခဏနေတယ်ဟမ်အပြောတော့မလျှော့ဘူးဒါနဲ့အခဏနဲ့လူလာရင်ဥပဒေဟိမကံမှုလားအဲသူတင်ယုံနာနဲ့ခန္ဓာနဲ့ကွဲနေတာတော့သူတင်ညာနဲ့ခန္ဓာနဲ့တော့ကွဲနေမှန်ပါပါမကွဲသေးဘူးလားကွဲပါဘူးကွဲပေမဲ့တဖရာတရားလက်မလွတ်ပါမလက်မလွတ်ပါဘူးတဲ့ဘုရားနဲ့တရားလက်မလွတ်ဘူးဆိုတော့သူဘုရားပေးတဲ့ညာကိုသူ့လက်ထဲရောက်ကြတယ်မရောက်ပါဘူးဒါဖြင့်ခင်ဗျားတို့ဒီဘယ်မှာသာလဲဘုရားလည်းမရှိဘူးဘုရားပေးတဲ့တရားကိုမရှိပါဘူးအဲသူကလက်မလွတ်ဘူးပြောနေသူကဘယ်နဲ့ပြောလဲမလက်လွတ်တာကနှစ်ခုကလုံးမဟုတ်ပါဘူးကျန်းကျန်းပါပါဗျာဟုတ်လားဘုရားတရားကလက်မလွတ်ပါဘူးအင်းသူလွတ်နေတာကတော့ခန္ဓာကပြောတာတွေသူသိတယ်ရသိပါဘူးဘာလဲလွတ်နေလဲဘုရားတရားပြီးတော့ဧကန်တော့ဘုရားတရားလက်မလွတ်ပါဘူးတဲ့ကျွတ်တတိဝရိယနဲ့ရှိတာပါပဲတဲ့အင်းဥပါရှင်းယုံတော့ရှင်းရောမှာဥက္ကမောင်းကမှန်ပါပါရှင်းရောမှန်ပါဗျာ။နော်ခင်ဗျားတို့မရှင်းပါဘူးနေကွာ။မှန်ပါပါ။ပါရုဇာရန်ခေါ်လိုက်တာပဲ။တော်လိုက်တာ။တော်လိုက်တာတော်လိုက်တာ။ဘုရားကြီးကလက်မလုပ်ခဲ့။တော်လိုက်တာတော်လိုက်တာ။အရင်ဆုံးကဇိဝတော်တုံးကလည်းလက်မလုပ်ဘူးတဲ့။အခုဇိဝပြလည်းလက်မလုပ်ဘူးတဲ့။တော်လိုက်တာတော့ဥက္ကမောင်းတို့နှုတ်တုံး။ပတ်တယ်လူကတော့ပါရုဇာပါရုကိုဆော့ကျင်ဆော့ပလိုက်မှာ။မှန်ပါပါ။ဆော့ပဲ။ဆော့ပါပါဗျာ။တော်ပဲမခင်ဗျာသာဓုကထိခိုက်ကြလားမထိခိုက်ပါဘူးသာဓုဆိုတာယုံကြည်ပါတယ်ကောင်းပါတယ်ဒီလိုပြောတာမဟုတ်ပါဘူးသူကလိန်တာခင်ဗျာဘယ်နဲ့ဖြစ်လဲယုံကြည်ပါတယ်ဟာခင်ဗျာကိုမဟာမဘူးဟန်သေးရလားမဟာမဘူးခင်ဗျာရှင်းမလားဒီဓမ္မတွေသဘောပါကြပါပါဒါဖြင့်နိဗ္ဗာန်ရောက်ခြင်းကိုယုံနာတဲ့ခုကိုဉာဏ်တစ်ခုနဲ့ကြည့်ဘယ်နဲ့လဲယုံနာတဲ့ခုကိုဉာဏ်ကြည့်ရောကြည့်တဲ့အခါကျတော့ဘ누구ကအဟောသမားဘ누구ကအနာသမားဆိုတော့ဖွဲ့တတ်ပါဘူးကဲဘ누구ကဟောအဲ့ဒါလေးဗျာညာကအနာသမားဆိုတော့ယုံနိုင်ကတော့ဖြင့်သူကနတ္တမို့အနတ္တပဲဟောမှာဟုတ်ပါဘူးသူပြန်ဗာမယားဟောကြည့်မဟုတ်ပါဘူးသူကဒုက္ခသစ္စာမို့ဟောရင်လည်းကျုပ်ဒုက္ခသစ္စာပဲလို့ဟောမှာလေသူပြန်ဗာဟောမှာလို့မဟုတ်ပါဘူးသဘောကျအဲ့ဒီသူကနေအနတ္တကျုပ်ဟာခင်ဗျားတို့နဲ့ဘာမှမဆိုင်ပါဘူးကျုပ်သာခင်ဗျားတို့ယူဆိုင်ကြည့်ခင်ဗျားတို့အလိုလိုက်မှလို့ကျုပ်လာတာမဟုတ်ဘူးလို့သူကကန့်လန့်ကြီးပြောတယ်မှန်ပါဘူးဘယ်နဲ့ပြောကန့်လန့်ကြီးပြောတယ်ရုပ်ကလည်းကန့်လန့်ပြောတယ်မှန်ပါဘူးနံငါရောကန့်လန့်ပါဘူးခင်ဗျားတို့ဖေးကျင်နေပြီလိမ့်နေနေလိမ့်ခင်ဗျားတို့အလိုခင်ဗျားတို့အကြိုက်ကျုပ်ကတစ်ရက်မှမလိုက်ဘူးပြောဘူးလားပြောပါဘူးပြောပေမဲ့လည်းခြေစမ်းမြတ်ကြည့်ဦးမှန်ပါဘူးခင်ဗျားတို့ကပေးတာဟုတ်လားမှန်ပါဘူးပြောပေမဲ့ခင်ဗျားတို့ကယုံရလားယုံပါဘူးဟောဒါဖြင့်ကိုယ်ခန္ဓာပြောရမှမယုံလို့ရှိရင်ဘုရားဘုရားငုံပြောလဲအလကားပဲဟမ်ရိပ်မိဗလားကိုယ်ခန္ဓာပြောရမှကိုယ်မယုံဘူးဆိုတော့ခဏငါရှင်မကုတ်ငုံပြောလဲအလကားနေမှာပါရှင်သူရိငုံပြောပါအလကားဒါဖြင့်တော်ဆိုးတယ်လေဆိုးပါဘူးဆိုးဘူးလားဆိုးပါဘူးဒါရင်ဒီတန်းလူကောင်းပါဗလားအတော့ခဲ့နေပါလားပြင်ရပါလားကဲဒီကရှိဖြင့်ဒကာရမတို့ဘုရားဟောမယုံရင်နေဟုတ်လားဘုန်းကြီးဟောတာကိုမယုံရင်နေပါဗျာခန္ဓာကပြောရင်ပြင်ယုံပါပါဗျာရှင်းမလားရှင်းပါခန္ဓာကသူဘယ်လိုပြောလဲရှင်ဘာဒုက္ခဘာဒုက္ခအနိစ္စအနိစ္စဒုက္ခအနတ္တအတုပအတုပဒီလေးချက်တစ်ချက်ချက်ပြောပြောပဲပြောပါခန္ဓာကဘယ်လိုပြောမလဲအနိစ္စဒုက္ခအနတ္တအတုပအဲသူကဒါကြီးပြောတယ်သူတို့ကမယုံပါဘူးတော့မလုံးနဲ့မယုံပါဘူးဆိုရင်ခင်ဗျားတို့ကတော့ဘုရားမပွင့်ဘူးဘုရားပေးတဲ့ညာလေးမှမရပဲဘူးဘုရားပွင့်သေးရလားပွင့်ပါဘူးကဲဘုရားပွင့်မှအထူးပေါ်လာတဲ့ညာလေးလို့ဖုန်းရဆရာဘုန်းကြီးကပြောတာမှန်ပါဘူးပြောဘူးလားပြောပါဘူးအဲဒီညာလေးတော့ဖြင့်ဘုရားဖြောက်မပြစ်ပါနဲ့မှန်ပါဘူးရှင်းမလားရှင်းပါပြီဘုရားပွင့်မှဒါလေးပေါ်လာတာမဟုတ်လားမှန်ပါပါခန္ဓာကိုယ်ဆိုင်ကြည့်ရမယ်ညာလေးရလေမှန်ပါပါအဲ့ဒါဆိုညာလေးနဲ့ဆိုင်ကြည့်နေတော့ခန္ဓာကိုယ်ကတော့ဖြင့်ခန္ဓာကိုယ်ကပရမတ်ယုတ်ပါမနံပါမသူဘယ်မှာလိမ်မီကောက်ကျစ်ပြီးသူမပြောပါဘူးမှန်ပါသူသဘောရိုးကိုသူပြောပါမယ်မှန်ပါသဘောကျလားကျပါပါခန္ဓာကိုယ်ပရမလားပြည့်ညက်လားပရမပါဗျာအဲခန္ဓာငါးပါးပရမပေါ့ပရမဆိုတော့ဖောက်ဖောက်ပြန်ပြန်ပြမှာလားသူပင်ကိုယ်သဘောအမှန်ပြမှာလားအဲအမှန်ပြတာကိုအမှန်ညာနဲ့တိုက်ကြည့်လိုက်လို့ရှင်ခင်ဗျားတို့နေတယ်မှန်ပါစိတ်တိုက်ချက်
အမှန်ပြတာကိုအမှန်ညာနဲ့သာကြည့်ပါမရောက်ဘူးလားအမှန်ပြတာကိုသူအနိစ္စပြတာကအော်အနိစ္စကိုဒုက္ခပြတယ်လားဒုက္ခအနတ္တပြတယ်လားအတုပပြတယ်အတုပကိုလို့ခင်ဗျားတို့ကညာခန္ဓာကပြောနေတာလေးကဒီလိုကြည့်လိုက်တဲ့အခါကျတော့တိုက်ကြည့်နေအောင်သူကပြောတာတွေကိုဒါတော့ယုံပြီတပြင်းဘာပြောမှုတော့တိုက်ကြည့်အောင်ဆက်ပြီးဆက်ကြည့်ဆက်ဆက်ကြည့်တော့သူကဘာမှထမပြောဘူးဒီလေးချက်လှည့်ပြောနေပါလားမှန်ပါပါတပြင်းဘာပြောမှန်းထင်မပြောပါဘူးဒီလေးချက်ပဲပြောမှာနော်မှန်ပါပါဒီလေးချက်ပဲပြောတော့ဩနာခလာပြီလို့ခင်ဗျားတို့ပြောပါပါမှန်ပါနာခလာပြီသူပြောနေတာဓာဋိထပြောနေမှန်ပါပါပါရိထပြောနေဓာဋိထပြောနေတာထပြောနေတော့နာခလာပြီမကြည့်ရင်တော့ဘူးဆိုတာမလားဘူးမှန်ပါပါအဲမကြည့်ရင်တော့လည်းမကြည့်ရင်တော့ဘူးဆိုတော့ယုံမုန်းလာတာနိဗ္ဗာန်ညာတက်မတည့်သေးဘူးလားတည့်ပါပါအဲ့ဒီလိုစိုက်ကြည့်လိုက်လို့ရှိရင်ဒါခင်ဗျားနိဗ္ဗာန်ညာညင်းငွေတဲ့ညာမလို့ညင်းငွေတဲ့ညာမတည့်ချင်ပါဘူးဆိုလို့ကိုဥပအောင်တို့မရပါဘူးရကြပါမလားမရပါဘူးဓမ္မတွေဘက်ကရောမရပါဘူးမရတော့ဘူးနော်မရပေမဲ့လည်းခွန်ကြီးကမှားထားတာကဒကာဓမ္မတွေခန္ဓာအဆုံးလိုက်ရမယ်လို့ပြောတာမှန်ပါဘူးဘယ်လိုသင်ထားပါလဲခန္ဓာဆုံးလိုက်တာမဆုံးသေးလို့သူပြနေသေးတာမှန်ပါပါဆုံးအောင်ကြည့်မဆုံးသေးတော့သူပြနေတော့ဘယ်နဲ့လောက်ပြ။ဟုတ်ပါဘူး။ကဲဆုံးဆက်ကြည့်စမ်းတရားဓမ္မတွေ။ဂိုင်းဆက်ဆုံးအောင်ကြည့်တယ်ဆိုတော့သူဘာတွေပဲဆက်ပြနေမှထင်လား။ဒီလေးချက်ဆက်ပြနေတော့ကျွတ်တော့ကဂိုင်းမင်းသဘောကောင်းကောင်းသိပါပြီ။ကွာမင်းဒီကားလို့ရှင်အနိစ္စဆိုတာလဲမသေးတာပြတာ။ဒုက္ခဆိုတာလဲသေးတာပြတာ။အနတ္တဆိုတာသေးတာပြတာ။အတုပဆိုတာသေးတာပြတာ။အတုပသွားကြည့်တော့အသေးတွေ့တာပဲခင်ဗျားတို့။မှန်ပါပါ။မတွေ့ဘူးလား။တွေ့ပါပါ။အတုပသွားကြည့်တော့အသေးတွေ့တာ။ဒါဖြင့်သူဟာဒီခန္ဓာကိုယ်ကြီးဟာအသေးလေးကြီးတွေ့နေတယ်ဆိုတော့ဓဂရမရေဒီအသေးကြီးဖြင့်မလို့ခြင်းတော့ဘူးဆိုတော့လာမလားမလား။မှန်ပါပါလား။စိုက်ကြည့်လို့နော်။မှန်ပါပါ။စိုက်ကြည့်တဲ့အသေးဘယ်နဲ့နေကြ?သေးတော့ဘယ်နဲ့နေလို့ကျင်ပါဘူးဘာလို့ပြောင်းသွားတာပါလဲညံပြောင်းညံပြောင်းသွားတော့မလို့ခြင်းသိနေတဲ့ပြင်နေတဲ့ဘုန်းကြီးကတခါတည်းတခါဓမ္မတွေကိုနှီးပြလိုက်မလို့ခြင်းလို့ရှိရင်ခொနဲ့ကကြည့်နေတဲ့အနိစ္စဒုက္ခအနတ္တအတုပါအကုန်ပြောက်သွားမှန်ပါမလို့ခြင်းနဲ့ညံတာရောက်ပြီမှန်ပါဗာပြောက်သွားမှတယ်အနိစ္စဒုက္ခအနတ္တအတုပါအကုန်ပြောက်ဒါဖြင့်ဒီနေရာမှာအနိစ္စဒုက္ခအနတ္တအတုပါပြောက်လို့ရှိရင်နိစ္စဒုက္ခဟုတ်လားအတ္တဟုတ်လားနေစာဒုက္ခအနတ္တသူဘဆိုတာသိချာပြမပြပဲပြပါဗျာမကောင်းတာတွေပြပြီဘာရောက်လာကောင်းတာပြပါဗျာရှင်းမလားရှင်းပါဒီဒီကံဒီနေရာခွေးသေးကောင်မဟုတ်ရှိတာတဲနံနေဆိုတော့ခွေးသေးကောင်မဟုတ်မရှိတာခမရတဲ့ဒီနေရာကြိုက်မလားမကြိုက်ဘူးကြိုက်ပါဗျာဘာဖြစ်လို့တော့ခွေးသေးကောင်မဟုတ်ခွေးသေးကောင်မဟုတ်မရှိလို့ငကိုတော့ဒီနေရာမကြိုက်တာကခွေးသေးကောင်မဟုတ်ခွေးသေးကြိုက်မို့မကြိုက်ဘူးဟုတ်ပါဗျာသဘောကျ။ဒီနေရာကိုကြည့်လိုက်တဲ့အခါကျတော့ငကောကလူသင်းချိုင်းနဲ့ဒီဥစ္စာ။ရုံနံကမှန်ပါပါလူသင်းချိုင်း။လူသင်းချိုင်းကြည့်နေရတာခင်ဗျားတို့။မှန်ပါပါ။ရှင်းမလား?ရှင်းပါ။ဘာကြည့်နေရ?လူသင်းချိုင်းကလို့။ကဲလူသင်းချိုင်းတကယ်တော့မလို့ရှင်းတော့လူသင်းချိုင်းအကုန်ပျောက်သွား။မှန်ပါ။လူသင်းချိုင်းအကုန်ပျောက်သွားတဲ့အခါကျတော့တရားဓမ္မတွေခုမှအန္တရာယ်ကင်းပြီတော့တယ်ဆိုတာမလားဘူး။မှန်ပါပါ။ဒါနိဗ္ဗာန်မြင်တာ။ပြတ်မလားပြတ်ပါလားငါကောလူသိန်းချင်းကြည့်နေရတာမှန်ပါပါနောက်ကြတော့မလို့ကျင်တော့ဘူးဆိုတော့လူသိန်းချင်းတွေဘာဖြစ်သွားပြောက်ပါလားလူသေးတွေကုန်ပြောက်သေးဘူးလားပြောက်ပါရုပ်သေးရောနာမ်သေးရောပြောက်ပါပြောက်သေးဘူးလားပြောက်ပါသဘောကျကြပါလားပြောက်သွားတော့ဒီနေရာဟာကျစ်တည်ရှိတဲ့နေရာမင်္ဂလာရှိတဲ့နေရာလို့ခင်ဗျားတို့ဒီနေရာခွဲကျင်တယ်ရခွဲကျင်ပါဘူးခင်ဗျာနောက်တော့တရားဓမ္မတွေဒီနေရာမခွဲကျင်တာဒီကားလို့ဆိုအလွန်ကောင်းနေမြင်မခွဲကျင်မှန်ပါဗျာဒါပြန်အလွန်ကောင်းတာကနိဗ္ဗာန်မခွဲကျင်တာကညံတော်တယ်အလွန်ကောင်းတာကနိဗ္ဗာန်မခွဲကျင်တာကညံတော်အဲနိဗ္ဗာန်နဲ့ညံနဲ့အဲ့ဒီကြောင့်ခင်ဗျားတို့ခန္ဓာကိုယ်ထိုက်ကြည့်ရမယ်သဘောပါဗလားပါပါရှင်းမလားဟာဒီနေ့တရားဓမ္မတို့တူတူနဲ့ရှင်သာရိပုတ္တရာဟောတဲ့ဤကိုဟောလိုက်တဲ့တွေ့ဥရတဲ့လူစုအာရုံကံကောင်းနော်ကောင်းပါရဲ့။အမှန်ကောင်းကောင်း။မှန်ပါပါ။တူတူနဲ့မိတာကို။မှန်ပါပါ။ခံရုပ်တွေနံတွေရုပ်ပေါင်းဘလောက်နံပေါင်းဘလောက်မခွဲတော့ဘူး။မှန်ပါပါ။သူကစိုက်တာကြည့်နေသူကသူပြောတော့။မှန်ပါပါ။ဘယ်သူကပြောမှန်း?မှန်ပါပါ။ဒါပြန်ဥပဒနာလောက်တဲ့ပုဂ္ဂိုလ်များသည်ဘာနဲ့ဘာကြည့်ရမှာလဲ။ရုပ်နံနဲ့ကြည့်ရမှာပါဗျာ။ဒီလိုဆိုရုပ်နံတစ်ခုကိုညံတစ်ခုနဲ့ကြည့်။မှန်ပါပါ။
သဘောကျဘူးလားဒီပြန်လည်းရှိလို့လည်းမရဘူးမှန်ပါဗျာဒီပြန်လည်းရှင်ဥပါရင်မရဘူးလားတဏှာနဲ့ကြည့်ချောနေဦးမှာဗျာမှန်ပါဟုတ်ကဲ့လားဘာနဲ့ကြည့်ရမှာလဲဉာဏ်နဲ့ကြည့်ရပါဘူးကဲသုံးဆောင်နိုင်ပြောပါဘယ်လိုပြောလဲလုံနာနဲ့ကြည့်ရပါဉာဏ်နဲ့ကြည့်ရပါဘူးအဲ့ဒါဥပဒနာလို့မှန်ပါဘယ်နဲ့မှတ်ကြယုံနာကတည်းကလည်းအဲယုံနာကနှစ်ခုရှိတယ်ညာကတစ်ခုတည်းကနေကြည့်ရဟုတ်လားယုံနာနှစ်ခုကိုညာတစ်ခုနဲ့ကြည့်ရညာတစ်ခုနဲ့ကြည့်လိုက်ရှင်ဒါဥပဒနာအစဖြစ်ပြီဟုတ်လားညာတစ်ခုနဲ့ကြည့်တဲ့အခါကျတော့ယုံနာနှစ်ခုကိုမောင်းလာလို့ရှိဥပဒနာလည်းရောက်ပြီညာတစ်ခုနဲ့ကြည့်တော့ယုံနာနေယုံနာနှစ်ခုတုံးဆုံးသွားလို့ရှင်ဖြင့်ဒါဥပဒနာကိစ္စပြီးပြီမေးလေဘူးလားမေးပါဗျာအဲမလွယ်ဘူးလားလွယ်ပါဗျာလွယ်ရင်လည်းဘယ်နဲ့ကြောင့်တရားဓမ္မတွေဒီလွယ်ရခီးမပေါက်ရောက်ကြပါလိမ့်မလို့လို့မင်းနေလို့ရှိရင်ဖြင့်အရှိမရှိမရှိဆိုတာမှတ်ပြီမှန်ပါဗျာဘယ်လိုမှတ်ကြအရှိမရှိဆိုတာတည်ရင်းနေတာပါလားနေတာပါအဲအရှိကမျက်တော်မွေးဟုတ်လားအကြည့်တာကမျက်လုံးဆိုတော့နီးရနေဝေးနေလို့ဟုတ်ပါပါနဲ့ဆိုရနီးရနေဝေးနေပါဗျာဩခင်ဗျားတို့ခက်လိုက်တာနီးရနေဝေးတာဟာအဆိုးဆုံးပဲယုံနာနဲ့ညာနဲ့ဟာဘယ်နဲ့လုံးအရင်းဆုံးပါဗျာဘယ်နဲ့ကြောင့်ဝေးနေတုံးဆိုတော့အိုးမျက်တော်မွေးနေမျက်လုံးဖြစ်နေလို့ဟုတ်ပါဘူးသဘောကျဗလားဟုတ်ပါဘူးဥပ္ပါမီဘာဖြစ်နေတုံးပြင်းမလားပြင်းပါလက်တော်မွေးနဲ့မျိုးလုံးပြင်းနေတော့ဘယ်နဲ့နေကြလဲနီးရနဲ့ဝေးနီးရနဲ့ဝေးနေတယ်တဲ့မှန်တောင်ကြည့်လိုက်တဲ့အခါကျတော့ဖြင့်လက်တော်မွေးလည်းမြင်ရဘူးလားမြင်ရပါမျိုးလုံးကမြင်ရပါအဲဖရာတိဟူသောပုဂ္ဂိုလ်ဟာတဲ့တရားဓမ္မတို့ပန်းနေတည်တယ်တဲ့ခမည်းတော်ဟာတော့နီးပြီမမြင်နေပဲဖရာတိဟူသောမှန်ကထောင်ပြလိုက်တဲ့အခါကျတော့ဩတကမြတ်တော်မွေးတကမျိုးလုံးပါလားဆိုတော့ပေါ်လာပေါ်ပါပေါ်လာဘူးလားပေါ်ပါဒီမှာလဲယုံနာတစ်ခုကိုခမည်းတော်ဉာဏ်တစ်ခုနဲ့ကြည့်မှသာလဲခင်ဗျားတို့လိုရာခီးဆိုင်မှန်ပါပါနင်မောရင်မှန်ပါပါဗျာဒါကြည့်ရတဲ့အလုပ်ဒီဒကာရမတို့အတော်ဝင်လေးတဲ့အလုပ်ပဲလို့ဆိုမလားတဲ့ဒါအလွယ်လေးလို့ဆိုမလားအလွယ်လေးပါဗျာဘာအောင်မနဲ့ဆိုပါလွယ်ဘူးလားလွယ်ပါပါမရှိတာကြည့်ရလားရှိတာကြည့်ရလားရှိတာကြည့်ရတာပါဗျာရှိတာကြည့်တဲ့အခါကျတော့သူရှိဒီကားလဲရှင်ဒကာရမတို့သူထုံးစံရှိတာကိုဖြင့်ပြောမှာပဲယုံနာတို့ကဒါဖြင့်ပို့ပြောကြရရှိသေးလားရှိပါဘူးဗျာဒီယုံနာကပဲအမှန်ပြောမှာပဲအမှန်ပြောတော့ခရကလည်းကိုယ်တိုင်သိဟုတ်လားသူတော်ပါပြောလို့သိဘယ်နှသိကိုကြိုက်ဒိဋ္ဌာမောနောမမေ့နဲ့မမေ့နဲ့ပါတယ်လို့ဒိဋ္ဌာမောအဲကိုယ်တိုင်မြင်အောင်လုပ်ပါဗျာကျင်းမလားကျင်းပါဝိရိယဓမ္မတော့ကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်အောင်လုပ်กว่าကျင်းမလားကျင်းပါပရိယောကံလာဓမ္မတဲ့မင်းကိုညာနဲ့ကိုသက်အောင်လုပ်တော့သူများဝိရိယညာနဲ့သွားမရှိနေတဲ့တိန်နဝိသိကိစ္စောတဲ့မင်းစိတ်ထဲမှာတန်လျာရှိနေအောင်သူများပြောတန်ကြဆင်တန်လျာရှိနေမှာဆိုရတယ်ကိုကကိုညာလို့ရှင်တန်လျာရှိကိုလိုသေးလားမလိုပါဘူးဝိသရိစ္ဆပါတော့ရေရေတင်းတင်းလှုပ်ဆမ်းပါกว่าဒီနေရာမှာရေရေတင်းတင်းကြည့်ဆမ်းပါတဲ့ဟုတ်ကလားရေတင်ကြည့်လိုက်ရှင်ဒါမှမတွေ့ရပဲဘူးမှန်ပါပါဗျာရှင်းမလားဒါဖြင့်ဒကာရမတို့ဒီကိုယ်ခန္ဓာကိုရေတင်တင်ကြည့်ပြီးသူများပြောကိုမယုံနဲ့ခန္ဓာကပြောတာမဟုတ်ပါဘူးရှင်းမလားဒါဖြင့်ဒကာရမတို့ခမည်းတော်ငကိုကနိဗ္ဗာန်မရခဲ့တာသူများပြောလမ်းဆုံးမှန်ပါဗျာပေါ်ကလားပေါ်ပါဗျာကိုယ်ခန္ဓာယုံနာကပြောတာကိုခမည်းတော်ကဘယ်ခါကာလမှာလဲသူကြည့်ရတယ်ဆိုရလဲနှလုံးမပြန်မိသူကနိဗ္ဗာန်ပို့နိုင်တယ်ဆိုတာလဲလေနဲ့သေရသမားကိုဘုန်းကြီးအစကပြောခဲ့ဒါမှအပေါ်မှာရှိတဲ့ဒီဟိုဘက်ရောက်မှာဘူးလေနဲ့လေရသမားမှလေကြီးလေဟိုဘက်တော့မရောက်ဘူးလေရသမားကြီးတက်တက်ကောမရောက်ပါဘူးနှစ်ယောက်ပေါင်းလိုက်လို့ရှိရင်လေပေါ်မှာပါသွားတဲ့ဒီသူတို့နှစ်ယောက်ကြောင့်မရောက်ရဘူးဒါဖြင့်ယုံနံကိုလည်းရှိရောက်မှာသင်္ခါရညံသမားရောက်ကျင်းမလားကျင်းပါဘူးဥပါရင်ကျင်းနပ်ပလားကျင်းနပ်ပါဘူးဒါဘူးဟောတဲ့တရားတော့ကျင်းနပ်ပါဘူးပေါ်ပါလားပေါ်ပါပါတို့တို့နဲ့မိတယ်မိဘူးလားကဲဒကာဓမ္မတွေရှင်သာရိပုတ္တရာဟောတဲ့တရားတို့တို့နဲ့မိကုန်ကိုသဘောကျရပါပါအဲခင်ဗျားတို့ကအခြေဆိုင်နေတော့ခက်ပါသေးရဲ့တကယ်တလုံးတောင်းလဲမရောက်လဲတို့တို့နဲ့လူရင်းမရောက်နိုင်ဘာဖြစ်နေတာခင်ဗျားတို့ကဟမ်ခင်ဗျားရှင်ငွေလေးပါလေးရှိမှကျန်တာပဲဟိုလူလူဒီလူလူလုံနေတာနဲ့မစကားလဲအနေနဲ့နဲ့ပဲရရသေးရဲ့လားရှင်းနေလားပြောလိုက်တာတက်ရိုက်ပြောလိုက်ရင်ပြီးတော့မကျွတ်တော့မရှိတော့ခြေစမောင်းဒီပေါင်လုံးနဲ့ဆင်းပြီးသွားတာပါပဲဟုတ်ကူတိုင်းပြေကဘယ်လိုများတော့ရောင်းဝယ်ကရှုပ်နေလို့ရှိရင်တော့သွားပြီးရိမ့်မိဗလားတိုင်းခင်ဗျားတွေရှေလို့ခီးမပေါက်ကြအ
အခုတော့ပြင်တူတူသဘောကျဗာကြည့်မယ်ဒုက္ခဉာဏ်ဉာဏ်တစ်ခုနဲ့အဲယုံနာတစ်ခုကိုဉာဏ်တစ်ခုနဲ့ကြည့်ပါပေါ်ဗလားပါလို့ကြမယ်ဓမ္မကြည့်ရလို့ရှင်အကုန်ဖောက်ပြန်ပါပါမရှိမကြည့်တဲ့ပုဂ္ဂိုလ်ကြတော့ကိုလာခဲ့ဥက္ကမောင်ကြီးအနိစ္စကအနိစ္စဖြစ်ပြီ။မှန်ပါတယ်။ဒုက္ခကဒုက္ခဖြစ်ပါတယ်။အဲအနတ္တကအတ္တဖြစ်ပါတယ်။အတုပကဒုက္ခဖြစ်ပါတယ်။ဩော်ခင်ဗျားတို့ကြည့်တော့ကြည့်တာပဲတဲ့။ခင်ဗျားတို့ကြည့်တာဒီကားလေဆိုလို့ရှိရင်ဖျားပေးတဲ့မျက်လုံးနဲ့မကြည့်ဘူး။မှန်ပါတယ်။ဟုတ်လား။မိဘရောရမျက်လုံးဟုတ်လား။သံမင်းချက်ဆရာပေးတဲ့အမေမိဘဆရာပေးတဲ့မျက်လုံး။ဩဓာန်နဲ့ကြည့်နေတဲ့နန်းနဲ့ခင်ဗျားတို့ကဖောက်ပြန်မြင်နေတာကိုမှန်ပါတယ်။ပေါ်လားဘယ်လိုမြင်တာပါလဲ။ဟုတ်ပါဘူး။အဲဘင်ကိုဖျားပေးတဲ့မျက်လုံးနဲ့လား။အရာပေးတဲ့မျက်လုံးနဲ့လား။ဖျားပေးတဲ့မျက်လုံးပါဗျာ။အရှင်ခင်ဗျားတို့အရာနှိမ့်ချနေတာ။ပေါ်လား။ပေါ်ပါဘူး။ဘယ်လိုနှိမ့်ချ။အရာနှိမ့်ချတယ်။အင်းခင်ဗျားတို့ကလည်းအရာထဲနေမှပြောတာဆိုင်တယ်။ပြင်းပြီဗလား။ခင်ဗျားတို့ဘယ်ပြောတော့။ပြန်ပြန်ပြောပါ။အင်းဒီကပြန်ပဲပြန်ရမှာ။ပြန်ပဲပြောပါ။ဘာဖြစ်လဲတော့အရာပေးတဲ့မျက်လုံးကျင်းနေလုံးလို့။သဘောပါလားဘယ်ဘယ်မျိုးလုံးကျင်းတာဘာကြလိုက်တဲ့ဖြစ်ချင်းမှာတကယ်အရပဲတဲ့မျိုးလုံးနဲ့ပဲအခုခင်ဗျားတို့အိမ်ောင်လေးကြာကြဟမ်မှန်ပါပါအင်းငိုကြရေးကြသာသာတို့ဘူးကြသမီးတို့ဘူးကြဆိုတာဘယ်သူပေးတဲ့မျိုးလုံးလဲအရပဲတဲ့မျိုးလုံးပါခင်ဗျားတို့အခုဘယ်ပြန်ကြအောင်နော်ပြန်ပြန်ပြန်ပါဘယ်ငွေရပါလဲဦးမခင်ဗျားတို့ဖြစ်ထွေကတော့ဥပဒေသဘောကြရပါပါဒါကြောင့်အရာပေးတဲ့မျိုးလုံးနဲ့ဆက်နေတာဖျားပေးတဲ့မျိုးလုံးလေးကဖျားပေါ်မှာရတယ်ဆိုတော့ပေါ်ကြပေါ်ပါဗျာကြည့်လေဗရာဇာယီပထမဗရာဇာယီကပထမသူဒါသားနဲ့လိုက်ပြေးတဲ့အခါမှာဘ ᱹ မျိုးလုံးနဲ့သူလိုက်တာညမျိုးလုံးနဲ့နောက်ကျတော့ဖျားမျိုးလုံးတက်လိုက်တဲ့အခါကျတော့လေသူကကြိုက်တယ်ရမ်းတယ်ဖျားပေးတဲ့မျိုးလုံးနဲ့တက်ညမျိုးလုံးနဲ့တက်ပြလိုက်ပါရဲ့ဘာဖြစ်တော့ညမျိုးလုံးအရာပေးတဲ့မျိုးလုံးကြောင့်အယူဖြစ်ရဲ့ဖျားပေးတဲ့မျက်လုံးကြောင့်အကောင်းဖြစ်ရကျင်းမလားအရာပေးတဲ့မျက်လုံးကြောင့်ဉာဏ်ဖြစ်ပါဘူးဖျားပေးတဲ့မျက်လုံးကြောင့်အကောင်းဖြစ်ပါဘူးဒါပြင်ခင်ဗျားတို့ဘယ်ဟာကြိုက်ဖျားပေးတဲ့မျက်လုံးပြောတော့ပဲပြောတော့ဟာကွာကြကုန်တာပဲသဘောကျဗလားအော်သူကွာကန့်လန့်ပါလားပြင်မလားဘုရားကန့်လန့်တော့ညာသူကွာကန့်လန့်လုပ်နေတာအင်းတော်တကြကြတဲ့ရက်တွေကနေပြီးကလည်းနိုင်ဦးလေးလေဆွမ်းတော်လေးတင်ရှင်ပြဘိုးဘွားတို့နဲ့နိဗ္ဗာန်ရပါလေနေရတဲ့ထွက်ပါလားဆိုတော့ဆွမ်းနိုင်ရလားအရမျက်လုံးတော့ဗျာမရဘူးဒီဟာတော့ပြန်မလားပြန်ပါလေပြန်လို့ဆိုးနေပါလားအင်းတော်တော်ပေတယ်လို့ပြောတာများခင်ရတဲ့ဦးသေးချဖော်တော့မှာဩတို့ကပေရင်မကပါဘူးအတေတွေများတိုးနေသေးလားဆိုတာဒီစိတ်ပါဦးဟုတ်လားပေရင်လားတေသေးလားပြန်မလားအဲ့ဒါပြန်ဘယ်နဲ့လောက်ကြအောင်လေကရှိ။ရပါပြီဗျာ။တော့ပြည့်ပြီ။အရာသေးနေနေပဲနေနေ။ဘာမျက်လုံးတွေကြည့်ရ။ရပါပြီဗျာ။အဲ့ဘုရားပဲအရာပေးတဲ့မျက်လုံးနဲ့တော့မရှိနဲ့အရာပေးကသူတို့ပညာရှိတာမသူ့မလဲအယူမျက်လုံးနဲ့။ဟုတ်ကူလား။ပေးမဲ့လူကလည်းအင်းဒီကနားထောင်တဲ့လူကလည်းအယူနားနဲ့ထောင်လိုက်တော့ကို့အမြင်ကလည်းအယူမျက်လုံးပြန်ဖြစ်။ဥပါဒေဒီတိုင်းမလဲဘူးလား။မှန်ပါပါဗျာ။ကဲဟိုကဥက္ကမောင်ကအခုဆင်းရဲနေတဲ့ဖြစ်ဟာဖျားပေးတဲ့မျက်လုံးကြောင့်လားအရာပေးတဲ့မျက်လုံးကြောင့်အရာပေးတဲ့မျက်လုံးကြောင့်ပါရှင်းမလားဒီသာဘုသမုဘုဆိုကမျိုးဘုကတ်နေကြတာဘယ်နဲ့ကြောင့်ပါလိမ့်အရာပေးတဲ့မျက်လုံးကြောင့်ခင်ဗျားတို့ဖျားသိမ်းမောက်တာအနာဆုံးပါရှင်းပြီလားဘယ်လိုသိမ်းမောက်ပါလဲအရာပေးတဲ့မျက်လုံးကြောင့်မဟုတ်ဘူးဗျတန်းတူလို့မောက်တာလားခင်ဗျားတို့လူလူကောင်းလို့မောက်တာလားလူလူကောင်းတော့အမှန်တကယ်လူတွေပါလားခိုးရပြန်ကိုရောကြီးရပြန်လေးတင်ခြင်းနဲ့ကဘာသိမင်းတို့ဘို့ဆိုပြီးကြံ့ရတာဟမ်တကယ်လဲလက်ဆောင်ပေးမကြံရမယူတော့ပါဘူးလို့ဝိုင်းတပိမ့်ဖောက်ကောင်းပြီရလားကောင်းပါဘူးဥစ္စာမောင်ခင်ဗျာတော့ပေးပါလားပေးပါတယ်ဥပရံဟောလူပေတဲ့ကဘာမကြဘူးလဲကြားပါဘူးခိုင်းဒကာဓမ္မတွေတဲ့အခုဒီပဲရှင်းကြပါလားဥပဒနာဖယားပေးတဲ့မျက်လုံးကယုံနာတစ်ခုကိုဘာနဲ့ကြည့်ရညာတစ်ခုနဲ့ကြည့်လိုက်လို့ရှင်းဖြင့်ညာအစဉ်တိုင်းကျက်တော်မှာမှန်ပါဘူးမတက်ပဲဦးပထမဗာညာရမယ်ဒုတိယတက်သွားရင်သေပင်တက်ရင်တတိယတက်သွားရင်ဒါဘုရားပေးတဲ့မျက်လုံးနဲ့ရိတ်တယ်လေအစဉ်တိုင်းတက်သွားတာပဲမှန်ပါလားအရာပေးတဲ့မျက်လုံးနဲ့ဆိုဒုက္ခတွေတက်သွားတာမှန်ပါလားတက်ဘူးလားတက်ပါလားကြောကြသားလေးမွေးတော့ပါသားလေးအိမ်အောင်ကြတော့ချွေးမှာညီလေးမွေးတော့ညီးဘူး
မှန်ဖေရအရပေးတဲ့မျက်လုံးကတော့အပူတွေတက်သွားပြီမိပလားဖေရပေးတဲ့မျက်လုံးကတော့အပူတွေတက်ပါအပူတွေငြိမ်းရှင်းမလားဖေရပေးတဲ့မျက်လုံးကအပူငြိမ်းတယ်အရပေးတဲ့မျက်လုံးကအပူတွေတက်ပါအဲဘယ်ဟာကြိုက်တုံးဒါကဒီရင်ကြိုက်တာကိုခင်ဗျားတို့ကခဲ့တာကလည်းကဲသဘောပါကြဗလားဥစ္စာရေကောင်းတော့မကုန်းနဲ့တော့ကောင်းတော့မကုန်းနဲ့ကောင်းတော့မကုန်းနဲ့ကောင်းကုန်းလို့မဖြစ်ဘူးမိတ်တာကြိုက်တယ်တော့